2006 မြန်မာ nationally တူပြိုင်ပွဲဟာလာမယ့်ရာသီမှာတန်းတက်ဖို့အတွက်အသင်း 6 သင်းလောက်အပြိုင်ဖြစ်နေပြီးပြိုင်ဆက်မှုကပြင်းထန်နေပါတယ်တန်းဆင်းလာတဲ့အသင်းတွေဖြစ်တဲ့နေပြီးတော့မနှောမြေတို့ရဲ့ရလဒ်တွေစိုးနေတဲ့အတွက်တခြားအသင်းတွေအခွင့်အရေးရနေပြီးတန်းတက်ခွင့်မျှော်လင့်နိုင်နေတာပါဒီသတင်းသေးစိတ်ကိုတော့သတင်းတောက်ရှိဖို့ကပြောပြပေးပါလိမ့်မယ် ခုနေ2006ဘောလုံးရာသီမှာတော့မြန်မာ nationally 2ကပြိုင်ဆက်မှုတွေပြင်းထန်နေပြီးတန်းတက်ဖို့အတွက်အသင်း6တင်းလောက်အပြိုင်ဖြစ်နေပါတယ်ဒီရာသီတန်းတက်ဖို့ထက်ပထမအကြော့လက်ကျန်ပွဲစဉ်တွေရလဒ်ကောင်းဖို့အရင်ပြင်ဆင်သွားမယ်လို့မနှောမြေနေပြချုပ် Fernando ကပြောထားပါတယ်လက်ရှိတော့ပွဲစဉ်အကုန်မပြီးသေးတဲ့အတွက်ချန်ပီယံပြောဖို့ခက်ခဲပါသေးတယ်အနည်းဆက်ဆုံးလက်ကျန်3ပွဲကိုပဲရလဒ်ကောင်းဖို့ကြိုးစားသွားမှာပါ မြန်မာလီရှင်းနယ်လီတူးပြိုင်ပွဲစဉ်10ပွဲကစားပြီးချိန်မှာတော့မောရဝတီတင်းကဥဆောင်နေပေမဲ့မနှောမြင်တဲ့နေပြီးတော့အသင်းတွေကရမှတ်နံပါတ်တာကွာဟပြီးအပြိုင်ဆိုင်ဖြစ်နေပါတယ်ဒီဟာဒီလီတူးရဲ့ပြိုင်ဆိုင်မှုနဲ့ပတ်သက်ပြီးနေပြီးတော့နီးပြချုပ်ဦးမျိုးနိုင်ဝင်းကအခုလိုပဲပြောကြားထားပါတယ်ဒီမှာလည်းတူးတို့ရဲ့အသင်းအတွက်အသင်းတိုင်းလိုပြင်ဆင်တာအရေးရှိတယ်ဆိုတော့အတူတူပြောရရ
အခု National League 2 မှာရခိုင်နှစ်ထပ်အသင်းအစ်တွေထပ်ပေါင်းတိုးလာပြီးအသင်းပေါင်း 12 သင်းတိပါဝင်ရှင်မြိုင်လာသလိုလီတူရီဒါမှမဟုတ်အပျော်တဲ့ League ပေါ်ပေါက်လာမှာဖြစ်ပြီးတန်းစင်းစနစ်ကိုပါထည့်သွင်းခြင်းမှသွားမှာဖြစ်ပါတယ်။